online ကနေမေးထားတဲ့မေးခွန်းရှိပါတယ်စလိုက်ကုန်း ALP တွေက ALP နဲ့ပြည်နယ်အဆင့်သဘောတူညီချက်မှာပလက်ဝမှာဒီဆက်ဆံရေးရုံဖို့ဖွင့်ဖို့ကိုသူတို့ကသဘောတူထားတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟာခါမတွားခင်ကလေးကနေ CNF CEC အစည်းအဝေးမှာကျွန်တော်တို့ဆုံးဖြတ်ချက်ချတယ်ချပြီးတော့ဒီကိစ္စကိုသမရဦးသိန်းစိန်လွှတ်တော်နောက်ပြီးတော့အခြေခံဥပဒေဆိုင်ရာခုံရုံးနောက်ပြီးတော့ချင်းပြည်နယ်ဆိုရအနောက်မြောက်တိုင်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်တွေနဲ့ကာကွယ်ရေးဦးစီးချုပ်ရုံးအားလုံးကိုကျွန်တော်စာရေးထားတာရှိတယ်ယူထားပြီးတော့ကျွန်တော်တို့ဒီတွေ့တဲ့အချိန်မှာဒီစပွဲမှာကျွန်တော်တို့အတူထိုင်တဲ့အချိန်မှာပြောတော့သူတို့ဘက်ကလည်းဒီကိစ္စကိုနားလည်တယ်ပထမတော့သူတို့ကပြောတာတော့ဟာခင်ဗျားတို့လည်းရုံသွားဖွင့်ပေါ့အဲ့မှာသူတို့အာရကန်လည်းဖွင့်ပါစေပေါ့ကျွန်တော်ဘက်ကလည်းလူကြီးတွေပြောတယ်မရဘူးချင်းပြည်နယ်ပလက်ဝချင်းပြည်နယ်မြို့ဘယ်နည်းနဲ့မှဒီ ALP ကလာပြီးတော့ရုံထိုင်เสียအကြောင်းမရှိဘူးဒုတိယချက်ကဒီကိစ္စအခြေခံဥပဒေ2008ကိုချိုးဖောက်ရာရောက်တယ်2008ရဲ့ဥပဒေအရပလက်ဝဟာချင်းပြည်နယ်မြို့နယ်ချင်းပြည်နယ်ထဲကမြို့တစ်ခုဖြစ်တယ်တတိယကရွေးကောက်ပွဲဆိုင်ရာအနည်းဥပဒေတွေကိုချိုးဖောက်ရာဖြစ်တယ်ပလဲဝမြို့နယ်ကအရွေးကောက်ခံတဲ့လူကရခိုင်ပြည်မှာစစ်တွေမှာယုံသွားမတည့်ဘူးဟာခမှာယုံလာတတ်တယ်အဲ့တော့အစိုးရဘက်ကနေဒီကိစ္စကိုစဉ်းစားပေးပါဆိုတော့သူတို့ကချက်ချင်းစာရေးပါလို့သူတို့ကျွန်တော်တို့သမရစီကိုတင်ပါလို့ပြောတယ်အဲ့တော့ကျွန်တော်တို့ရဲ့လည်းအစင်သင့်ပါသွားတယ်ဆိုတော့အိတ်ထဲကနေထုတ်ပြီးတော့သူတို့ပေးလိုက်တယ်ဟာဒါဆိုရင်တော့ရအောင်လုပ်ပေးမယ်သူတို့ဘက်ကကြိုးစားမယ်ပထမချက်ဒုတိယချက်ကဘာလို့သူတို့ဘက်ကနေအဲ့လိုပြောနိုင်တယ်လဲဆိုတော့အခုချိန်မှာတွေ့တဲ့အထဲမှာနာဂနဲ့ဒီရခိုင်နဲ့တွေ့တာပြည်ထောင်စုအဆင့်မပါဘူးပြည်နယ်အဆင့်ကဟိုဟာပဲသူတို့တွေ့တာဖြစ်တယ်အဲ့တော့သူတို့ရဲ့သဘောတူညီချက်တွေကပြည်နယ်အဆင့်သဘောတူညီချက်ဖြစ်တဲ့အတွက်ပြည်ထောင်စုအဆင့်မှာဒီကိစ္စကိုသူတို့ပြန်ဖြတ်မယ်လို့ကျွန်တော်တို့ကလုံးဝယုံကြည်တယ်အဲ့ဒါကနေဒါစလိုက်ကုန်းမေးတဲ့ကိစ္စ ALP ကိစ္စဖြစ်တယ်ဒုတိယကobserver ကိစ္စနိုင်ငံတကာလေ့လာစောင့်ကြည့်တဲ့လူပါသလားဆိုတော့ခုနကကျွန်တော်တို့ပြောပြီးပါပြီစကားနည်းနည်းမြန်သွားလို့ဖြစ်မယ်ပူးပွေးလျက်မှန်းပါတယ်သူကလည်းဒီချင်း Human Rights Organization ဆိုတာကဘာမှာချင်းတွေအကြောင်းလူတွေတည်တာဒီ CHRO အကြောင်းဖြစ်တယ်နောက်ပြီးတော့ Asli South ဆိုတာလည်းသူကတကယ်ဗမာအရေးမှာကျွမ်းကျင်တဲ့အင်္ဂလန်ကလူပါအခု Norwegian Peace Initiative ထဲမှာသူကလည်းအရေးပါတဲ့လူတစ်ယောက်ပါသူလည်းပညာရှင်တစ်ယောက်သူတို့ပါထားတယ်ဟန်ယောင်ဝေကျွန်တော်တို့ခေါ်ထားတယ်ဒါပေမဲ့သူမျက်စိခွဲနေလို့သူမလာနိုင်ဘူးတခြားလူတွေကိုတော့ကျွန်တော်တို့ခေါ်ဖို့အချိန်မရှိဘူးနောက်ပြီးတော့ကျွန်တော်တို့မှလည်းတစ်ဖက်ကဘယ်လိုပြောမလဲ resource ကအားနေတယ်ကျွန်တော်တို့အဲ့လိုခေါ်တိုင်းလဲကိုပိုက်ဆံနဲ့လာပါဆိုတော့မကောင်းဘူးကိုကပိုက်ဆံတွေနည်းနည်းပါပါထည့်ပေးနိုင်မှအဲ့တော့ကျွန်တော်တို့လူချင်းတလောက်လဲမခေါ်နိုင်ဘူးနောက်ပြီးတော့အရေးကြီးတာကလူတွေခေါ်တာမခေါ်တာဘယ်သူဘယ်တန်ယုံကဘယ်သူပါတယ်ဆိုတဲ့ဟာထက်ကျွန်တော်တို့စာထဲမှာလက်မှတ်ရေးထိုးထားတဲ့စာထဲမှာဘာပါတယ်လဲဆိုတာကိုကျွန်တော်တို့ချင်းလူမျိုးတွေအနေနဲ့ဟိုပါပေါ့ဂယုစိုက်စီခြင်းတယ်ကျွန်တော်အမြင်မှာတော့ဥမာပြောလို့ရှိရင်ကျွန်တော်တို့သဘောတူညီချက်ထဲမှာကြည့်လို့ရှိရင်ဒီအချက်တိုင်းမှာစာမျက်နှာတိုင်းမှာအောက်မှာကြည့်လို့ရှိရင်ဦးအောင်မြင့်နဲ့ဒေါက်တာရွှေခါနဲ့သူတို့ initial လုပ်ထားတာရှိတယ်အဲ့တော့ဒီကိစ္စကိုဘယ်သူမှလွယ်ကူနဲ့ဖြတ်မယ်လို့ကျွန်တော်တော့မယူဆပါဘူးနောက်ပြီးတော့တတိယကိစ္စကဒီအစိုးရကိုခင်ဗျားတို့ယုံသလားဟိုသူရရွှေမောင်ယုံသလားဦးသိန်းစိန်ယုံသလားဦးဟုံးငါယုံသလားကျွန်တော်စဉ်းစားဖို့ကသမရဦးသိန်းစိန်သူရဦးရွှေမန်းဦးခင်အောင်မြင့်ဦးဟုံးငိုင်အဲ့လိုလူနဲ့မကြည့်ပဲနဲ့ကဘာမှာဖြစ်ပျက်ခဲ့တဲ့ဟာကိုကျွန်တော်ပြန်ကြည့်ကြအောင်ဒုတိယကဘာစစ်တုံးကအမေရိကဂျပန်ကိုအာနုမြူဘုံကျဲတယ်လူသိန်းနဲ့ချီပြီးတော့တေးတယ်အခုထိလည်းအဲ့ဒီပြဿနာမပြီးသေးဘူးဒါပေမဲ့ဒီနေ့ဂျပန်နဲ့အမေရိကလောက်ကဘာမှာတေးတဲ့လူနိုင်ငံမရှိဘူးအဲ့တော့ထာဝရရန်သူဆိုတာမရှိဘူးထာဝရမိတ်ဆွေလည်းမရှိဘူးဒီနေ့ကျွန်တော်တို့မိတ်ဆွေမနေ့ဖြန့်ရန်သူမနေ့ကရန်သူကဒီနေ့မိတ်ဆွေဒါပေမဲ့အဓိကမတွေ့ရင်ဘာမှလုပ်လို့မရဘူးကျွန်တော်တို့ပထမအချိန်သွားတော့ကချင်းပြည်နယ်ဆိုအဖက်ကလည်းခတ်ကြောက်ကျွန်တော်တို့လည်းခတ်ကြောက်အားလုံးကကြောင်ပြီးတော့ကြည်နေကြတာဒီတစ်ခေါက်သွားတာဟာတွေ့တာနဲ့ဖက်ကြကန်းကြဟိုပါပေါ့ပုတ်ကြခတ်ကြမဟုတ်ဘူးလားနောက်တစ်ခါပြန်တွေ့ရင်ပူချင်းထိသွားမယ်သူတို့လည်းကြည်တယ်ကျွန်တော်တို့လည်းကြည်တယ်အဲ့တော့ဗမာအစိုးရချင်းပြည်နယ်ဆိုခမရတို့ယုံသလားမယုံဘူးလားဆိုတာယုံလဲယုံတယ်ယုံလဲမယုံဘူး
သူတို့လှုပ်တဲ့အပေါ်မှာပဲနောက်ဆုံးမှကျွန်တော်တို့ဒီလူတွေယုံဖို့ကောင်းတယ်ဆိုတာပြောမယ်သူတို့ကလည်းကျွန်တော်တို့ယုံသလားယုံလဲယုံလဲမယုံလဲမယုံဘူးဒါမဲ့ယုံကြည်မှုတည်ဆောက်နေတဲ့ကာလဖြစ်တယ်အဲ့ဒီကိစ္စကိုကျွန်တော်တို့ချင်းမျိုးသားတွေနောက်ပြီးတော့ပြည်ထောင်စုထဲမှာရှိတဲ့လူတွေအားလုံးကနားလည်ဖို့တော်တော်အရေးကြီးတယ်ဆိုပါစို့ဝန်ကြီးဦးဝင်းထွန်းရဲ့ interview ခင်ဗျားတို့ RFA မှာတေချာတွားနာထောင်ကြည့်ပါဒါလောက်ပွင့်လင်းပြီးတော့လိညာဟိုဘယ်လိုပြောမလဲအနှောင်ဖွဲ့လွတ်လပ်နဲ့ပြောသွားတဲ့ interview ကျွန်တော်မတွေ့ဘူးမနေ့ကဦးအောင်မင်းဝန်ကြီးဦးအောင်မင်းသူ့ရဲ့ interview တေချာသွားကြည့်ကြည့်တတုံးကိုရှင်းလေးပဲရှင်းတဲ့ဟာကိုကျွန်တော်တို့ကတခါလေကျရင်ရှုပ်အောင်လုပ်တတ်တယ်အဲ့ဒါမလုပ်ဖို့အရေးကြီးတယ်ဆိုပါစို့ပူတင်းနေကပြောမလို့ तू မပြောလို့ကျွန်တော်ပြောမယ်ပိုဟုံးငိုင်အရင်တော့ကကျွန်တော်သူ့အကြောင်းကြားတယ်မကောင်းတဲ့ဟာပဲကြားနေတယ်ကောင်းတဲ့ဟာတစ်ခါမှမကြားဘူးဒါပေမဲ့ပထမချိန်တွေ့တယ်သူ့တွေ့တယ်တေးချရှိတယ်နောက်တစ်ခါပြန်တွေ့တယ်ဒီတစ်ခေါက်ဟာခါနေမတူပြီထိလမ်းတစ်လျှောက်လုံးသွားတယ်မတူပြည့်နဲ့ပြန်လာတယ်အဲ့မှာကျွန်တော်သိတယ်ဟာဒီလူကြီးနောက်တစ်ခါ2015မှာရွေးကောက်ပွဲမှာရွေးမခံပြီးတော့ကျွန်တော်တို့ချင်းပြည်နယ်ပြက်ပြီဘာလို့လဲသူ့လောက်အလုပ်ကြိုးစားတဲ့လူကျွန်တော်အဲ့ဒီဝန်ကြီးထဲမှာတယောက်မှမတွေ့ဘူးသူကတထိုင်တဲ့နဲ့စူခွာရောက်တော့သူဘာလုပ်လဲဟာဒေါက်တာရွှေခခဏထိုင်ကြပါအောင်တော့ကျွန်တော်ဟိုမှာကြောင်းဆောက်ခိုင်းထားတာသူတို့ပီလာဆိုတော့ထွက်သွားတယ်ရေရောရောက်တော့ကျွန်တော်ဒီမှာသမင်းဟိုလက်ဖေးတောက်နေချင်းမှာခဏလေးဆောင်ကြပါကျွန်တော်ကြောင်းဆောက်ခိုင်းတာသူတို့ပီလာသွားပြီးတော့ဟိုမှာအလုံးမလုပ်တဲ့လူတွေသွားဆူနေတယ်အဲ့မှာသူတို့လာပြီးတော့ကျွန်တော်ပြောတာပေါ့ဟိုမှာဝန်ကြီးကဟိုမုံဟင်ခါကျွေးနေတယ်တဲ့ဟာကျွန်တော်ကရေရောမှာမုံဟင်ခါရှိလားကျွန်တော်စားချင်တယ်ဆိုခမရလေဟိုမှာလူသွားဆဲနေတာဗျအေးကျွန်တော်အဲ့လိုပြောတယ်အဲ့ဒါပြန်လာတယ်လာဒီမှာခမရတို့ပိုက်ဆံထုတ်ထားတာဘယ်မှာလဲတွတ်ဘယ်မှာလဲဟိုကြောင်းဖွင့်တော့မဲ့ကြည့်မတူပြီးရောက်လဲသူဘယ်တော့မှမနာဘူးတနေ့ကို4 နာ 5 နာရီပဲအိတ်တယ်အဲ့လောက်ထိစူးစားတဲ့လူတယောက်ကိုကျွန်တော်တို့ကအကောင်းမမြင်တတ်လို့ရှိရင်ကျွန်တော်တို့ဘက်မှာဟိုပါပေါ့အားနေချက်ရှိတယ်နောက်ပြီးတော့ဆရာတို့မမေးတဲ့အထဲမှာကျွန်တော်တခုပြောချင်တယ်ဘာသာရေးကိစ္စအခုလည်းပြောနေကြစီတီကိစ္စတော့ပါတော့ကျွန်တော်တို့မှာမှားယွင်းတဲ့သတင်းတွေအများကြီးဝင်တယ်ဒီကိစ္စနဲ့ကျွန်တော်တို့တုံ့တက်မှုတွေပြုလုပ်တယ်ကျွန်တော်တို့ရောက်တော့စီတီကိစ္စသေချာမေးတယ်ဝန်ကြီးတွေလည်းမေးတယ်ပြည်သူတွေလည်းမေးတယ်ပါစတာတွေလည်းမေးတယ်ကျွန်တော်တို့ CNF လိုချင်တာကဒီချင်းပြည်နယ်ကိုခရိယန်ပြည်နယ်ခရိယန်တိုင်းပြည်ထောင်ချင်လို့ကျွန်တော်တို့ CNF မလုပ်ဘူး CNF ရဲ့ယုံကြည်ချက်က secular state ဘာသာရေးကိုအခြေမခံတဲ့တိုင်းပြည်ဖြစ်ချင်တယ်ဗုဒ္ဓဘာသာလည်းဦးစားမပေးဘူးခရိယန်ဘာသာလည်းဦးစားမပေးဘူးဘယ်ဘာသာမဆိုအားလုံးတန်းတူမြည်တူလွတ်လပ်နဲ့ကိုယ်ကွယ်ခွင့်ရှိတဲ့တိုင်းပြည်ကိုထူထောင်ချင်တယ်ဒါပေမဲ့ကျွန်တော်တို့ဘက်မှာဘာပြဿနာရှိလဲကျွန်တော်တို့ကခရိယန်တိုင်းပြည်ကြီးထူထောင်ချင်တယ်အဲ့ဒါကျွန်တော်တို့မှာမှားတဲ့အယူအဆအဲ့တော့ကျွန်တော်တို့ရန်ကုန်မှာဗုဒ္ဓဘာသာတွေကြီးစိုးတဲ့နေရာမှာကျွန်တော်တို့ကဘုရားကျောင်းဆောက်ချင်တယ်ကျွန်တော်တို့စီလာပြီးတော့သူတို့စီတီဆောက်တဲ့ခါကျတော့ပြဿနာသွားရှာတယ်ကျွန်တော်တရားသလားအဲ့လိုမျိုးစိတ်ဓာတ်မျိုးကျွန်တော်တို့မှာရှိဖို့လိုတယ်ဒုတိယအချက်ဒီစီတီဆောက်တဲ့ကိစ္စမှာလည်းဒီတချို့လက်ဝါးကားတိုင်းဖြုတ်တဲ့ကိစ္စတွေမှာလည်းကျွန်တော်တေးချာသူတို့ကိုမေးကြည့်တော့တချို့ဟာတွေကကျွန်တော်ချင်းတွေကဒီတိုင်းပြည်ငါတိုင်းပြည်ဖိုးဖွားတိုင်းပြည်ဆိုပြီးတော့ဒီဆဲဥပဒေကိုမလိုက်နာဘဲနဲ့တောင်ပေါ်မှာတွားပြီးတော့ cross ကြီးကိုတွားထောင်ပလိုက်အောင်အဲ့နဲ့ဆိုရလာပြီးတော့ဒီနေမီဟာဒီတာသနာပိုင်တဲ့နေမီရှောက်ထားတဲ့ဟာရှိသလားဆိုမရှိတဲ့ခါကျတော့သူတို့ဖြုတ်မှာပေါ့ထောင်ချင်းတာသနာပိုင်တဲ့နေမီအရင်ရှောက်ပြီးတော့အဲ့အထဲမှာဥပဒေနဲ့ညီကောင်းလေးစောက်ဘယ်သူမှလာပြီးတော့မဖြုတ်ဘူးဖြုတ်တဲ့ကောင်ထောင်ကြမယ်ကျွန်တော်တို့ဘက်မှာနည်းနည်းဥပဒေကိုမလိုက်နာတဲ့ဟာတရားဥပဒေစိုးမိုးကြီးကိုကျွန်တော်တို့ပြောနေတယ်အမှန်ဆိုကျွန်တော်တို့ကတရားဥပဒေမလိုက်နာထန်းတောင်မှာပြည်သူနဲ့တွေ့တော့သူတို့ကပြောတယ်ဒီမော်တော်ဆိုင်ကယ်ဗာလဲဥထုံမဆောင်ဘဲနဲ့အရက်မူးပြီးတော့မောက်လို့ကားတိုက်မှောက်တဲ့လူတွေကအများလွန်းနေတဲ့အဲ့တော့ပူရွန်ထောင်သူ့အကူကတယောက်တည်းပဲဆိုမနိုင်ဘူးတဲ့ကျွန်တော်တို့ကိုဒီအရင်တုန်းကမဆာလာခိလို့ဥပဒေဟိုတရားရှင်မဲ့အဖွဲ့10ယောက်လောက်ဖွဲ့နိုင်အောင်ခင်ဗျားတို့ပြည်နယ်အစိုးရဖြစ်ပြည်ထောင်စုအစိုးရဖြစ်တောင်းပေးပါလားလို့လာပြောတယ်ကျွန်တော်သူတို့အပြည့်ပြန်ပြောတယ်10ယောက်နဲ့မရဘူးခင်ဗျားတို့ဟိုတရားသူကြီး150လုပ်ပေးမယ်ဒါပေမဲ့ဒီပြဿနာရှိနေဦးမှာပဲကျွန်တော်တို့မှဥပဒေမလိုက်နာချင်တာအမေရိကန်ရောက်ပြီးမှလူပဲ2ယောက်က DUI နဲ့အခုကျွန်တော်ချင်းတွေထဲမှာအဖမ်းခံတယ်လေဘယ်2ယောက်က traffic ticket ရဘူးလဲ
ဥပဒေကကောင်းတွန်းလို့တရားဥပဒေစိုးမိုးရေးကအကုန်ရှိလို့မလိုက်နာတဲ့လူကကျွန်တော်တို့အဲ့တော့ဒေါအောင်ဆန်းစုကြည်ပဲပြောဘသူပဲပြောတရားဥပဒေစိုးမိုးမှုဆိုတာဥပဒေကိုလူကမလိုက်နာလို့ရှိရင်ဘယ်တော့မှအဲ့ဒီဥပဒေကဘာမှမဟုတ်ဘူးအဓိကလူကလိုက်နာဖို့အရေးကြီးတယ်အဲ့ဒါတရားဥပဒေစိုးမိုးရေးကိစ္စနဲ့အဲ့မှာလဲပူတေးသေးလဲသူဖြစ်ချင်တဲ့ဟာရှိရင်တော့ဖြစ်ပါစေဒီကိုကျိုးသားမင်းကျူးမော်ဒီမိတာနော်ငါမင်းတော့ရှင်းပါလေတော့ကျေးဇူးတင်ပါတယ်那传我中间批比说，这种批下这么多我都这种听的，后来这种都现在都比在的嘛，广东爸爸嘞，路底要不用几啦没用几我啦说了，他们东西钱只要轻松东西钱好过的嘛，不老提用几的，洋红比用几的，他们你股人道嘛别老提用几的，都老用几的说的那样嘛，累吧是的，是的。都说路没有钱，后前的都说那种我说样都没配的，那么使用一对手部用节目对手部，就说路内容没配的，那么就说哎你困家的嘛，哎你钱的嘛，就说那样的，都说钱嘛，就说路钱的，不能提有那不嘞，哎那嘛不嘛没目的嘛，嘛就说可能那他们中年标的路，都说这多嘞有大的钱别的个。路追标签的，我们这种民我被批评，我只说红爱被批评，完了说，就那时候在对可能前边的嘛，都是把路开的是了，刚我们现在那现在路开了，就都地钱的，都都看面来就那时候路到过，就都，但买高嘞呢，就那前边的嘛，那种话哎那路开的，就那那一种话哎那路开的就，但买高嘞的讲给钱的，哎那样话咯。没把过往面，他们那东西，都说嘞，马路钱的，就都，那里人家一个往面啊，就那朱砂路那里人家一公路压嘞，也钱的，说啦，他买嘞嘛，他钱的，就说嘞就朱砂嘞，那里天嘛，就那老松把的身上也没来说啦，都糊弄死的，就说别也没，就说阿妈看别也没。都说变钱也没，就那种 constitution， 不是讲钱干不的。哎，你嘛就那种不老提把件弄难的，都老提，都说话不老提就那种不收费难的，就那种话不老提装难的，哎，你嘛不嘛没目的的。后老些年的都嘛，人家一个，都老路拉的出来，就那种对的这边说地的，那么就那种bargaining不嘛没目的，把里面的就那听的，你嘛可能。就那种地嘛，家中啊，前边的嘛，谁的培养少没说中啊，家中就那种哎呀，老干家的，就那湖南的老干的，那么就那种没地的，可能身边的比较大，每年的苦嘛，就那种少五百皮皮，哎哩，这苦老钱没说，哎哩拿百钱嘛少出来的，打拿百皮布，就那种话，妈妈不地边的就那种多样嘛。所以这弄多少的路，就那来我家的不嘛多长来的，不嘛多长来的，哎那没有那么样，那不理也是，那都说话马路的就是都是地小钱的，哎你谁地对个每年个都说少他的，哎你少他我前边的都嘛都说，水内没 pass 路来的，哎 pass 路来个就那说话加了卡加路真没有的加呀，哎那说这样不能那个过来。路底要用几啦，没用几我啦是吧？就那种不嘛没目的的，就那种提不老变难的，那变难的，就那个水里不会漏没，哎，你看嘛，咁样就那种不老提 prepare 漏的，哎，你嘛不目的的，就那种都话就那种个，比如话就那种路线的，比嘛好，如话就那种路没有好，那么就那种不老提当难的，你把我目的嘛呢？这有点嘛。这卡里就弄皮来没咯？哎，你马蹦的也马蹦的，都这个呗。就那多了，这个就配的就那十个人要多了，十个人要听嘛，就那这领头的要把嘞，帮14个就那配的嘛。哎，你14要听嘛，就那突然的卡嘞，
ချက်ချင်းပေးလိုက်တယ်အဲ့ဒါလောက်ဘောကရုံပါလေကျွန်တော်တို့ရောက်မှာ9ရောက်လား10ရောက်လားမသိဘူးအဲ့ဒါ9ရောက်ရရင်မှတ်ပုံတွေထုတ်ပေးတယ်အဲ့ဒီမှာရရင်မှတ်ပုံတွေတစ်ခါထဲအဲ့ဒါပမာပြီးတပြီလုံးသွားလို့ရတယ်အဲ့ဒါနိုင်ငံတော်သမ္မတခွင့်ပြုတာအဲ့တော့ကျွန်တော်တို့ချင်းလန်းကလပ်ဝင်တဲ့လူတိုင်းရောဖြစ်ဖြစ်ကျွန်တော်တို့CNF member အားလုံးရောဖြစ်ဖြစ်အဲ့ဒါမျိုးကျွန်တော်တို့ CNF လူကြီးတွေကထုတ်ခံစားပေးပြီးအဲ့ဒါတစ်ခါထဲသူတို့ထုတ်ပေးလိုက်တယ်အဲ့ဒါတပတ်အတွင်းမဟုတ်ဘူး3ရက်အတွင်းထုတ်ပေးမယ်အဲ့ဒါကျွန်တော်ခင်ဗျားတို့ကျွန်တော်ယုံကြည်ရမှာပါကျွန်တော်ကိုယ်တိုင်ကိုလည်းပေးဖို့စောက်ဖို့ကျွန်တော်တို့ကကျွန်တော်မေးထားတယ်ဒါပေမဲ့ကျွန်တော်ကလောလောဆယ်တော့စောင့်ပါအောင်မယ်ဆိုပြီးကျွန်တော်ပြောလိုက်တယ်ကျွန်တော်နာမည်ကလျံကျင်းလို့ခေါ်ပါတယ်ဒီအစည်းအဝေးစမှာကျွန်တော်တခြားကိစ္စနဲ့အလုပ်များလို့အချိန်မီမရောက်နိုင်ပါဘူးဒါကြောင့်ကျွန်တော်မေးတဲ့မိခွန်းကဖြီးပြီးသားဆိုရင်လည်းဒီကရှိတဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်များအေးစစ်စစ်နဲ့ပဲကျွန်တော်အဲ့ဒီမသိလိုက်မိလိုက်တဲ့သဘောပဲထားလိုက်ပါပထမဆုံး CNF လို့ဆောင်ချက်ကိုကျွန်တော်ချီးကျူးပါတယ်ပထမကြိမ်ဆွေးနွေးပွဲမှာအချက်ပေါင်း9ချက်ဒုတိယပြည်ထောင်စုအဆင့်မှာ15ချက်ကျွန်တော်တို့ကြားသိတဲ့အခါမှာကျွန်တော်တို့ချင်းလူမျိုးအနေနဲ့လည်းကျွန်တော်တို့ကုန်ယူမိပါတယ်အကောင်းတဲ့ဥစ္စာတွေလည်းအများကြီးကျွန်တော်တို့ရှိတယ်လို့ယူဆတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာတစ်ခုကြံတဲ့ဥစ္စာအခုဒုတိယကြိမ်ပြည်ထောင်စုအဆင့်ဆွေးနွေးတဲ့အခါမှာသဘောတူညီချက်အမှတ်စဉ်4အခုနဒီတော်တော်ကျုံးလည်းပြောပါတယ်အကြီးကြီးဆုံးသဘောတူညီချက်အမှတ်စဉ်4ကအခုကျွန်တော်တို့ CNF ရဲ့အဓိကဒေါ်လာရေးလုပ်တဲ့မှာအဓိကaims ပေါ့နော်ရည်မှန်းချက်ဖြစ်တယ်ဆိုတော့ကျွန်တော်တို့သိရပါတယ်ဒီမိုကရေစီရရှိရေးကိုကြမှာကိုဖန်တီးရေး self determination Federal ပြည်ထောင်စုတည်ဆောက်ရေးအဲ့ဒီမှာလဲရည်ထားတာတော့ဒုတာဝန်ရည်3ပါးကိုဥဒိတ်ထားပြီးတော့ပြင်လုံစိတ်ထားနဲ့ဆက်လက်ဆွေးနွေးရမယ်ဆိုတာအင်မတန်မှကောင်းတယ်ဒါပေမဲ့ကျွန်တော်စီမှာကျွန်တော်ပြန်စဉ်းစားတဲ့အခါမှာကျွန်တော်ပြန်ပြီးတော့အဖြေမထုတ်နိုင်တာဟုတ်ပြီပြင်လုံစိတ်ထားဆို Federal ပဲနောက်ဒုတိယကပြည်တော်စုမပြုတ်ခွေးတိုင်းသားရှင်းလင်းထားလိုက်ပါဘယ်တော်လှန်ရေးလက်နက်ကိုင်အဖွဲ့မှဒီချိန်မှာခွေးထွက်မယ်လို့ပြောတဲ့တော်လှန်ရေးအဖွဲ့မရှိဘူးလို့ကျွန်တော်သုံးသပ်မိတယ်ကျွန်တော်မြင်တယ်ကျွန်တော်အမြင်မှားမလားတော့မသိဘူး KAU ကနှစ်ပေါင်း60တော်လှန်ရေးလုပ်တဲ့အဖွဲ့စီးကတောင်းပြည်တော်စုကလည်းထွက်မယ် independent ယူမယ်စကားမဟုတ်ပြည်တော်စုမပြုတ်ခွေးကြီးဆိုတဲ့စကားကိုသူတို့ခိုင်လုံပြီးတော့ပြောနေတယ်ကျွန်တော်တို့ချင်းလူမျိုး24နှစ်ဒေါ်လာရေးလုပ်တယ်ဆိုတော့ဒီ2008 2008အခြေခံဥပဒေကိုလုံးဖျက်ဆီးပြီးတော့နေပြည်တော်မှာဒုတိယကြိမ်ပင်လုံလာခံလုပ်ပြီးတော့ကာကြီးကလည်းစမလားဆိုတဲ့ခါကျတော့ကျွန်တော်မြင်တယ်နောက်ရှင်းလည်းကလည်းမြင်မယ်လို့ထင်တယ်မဖြစ်နိုင်တဲ့ဇာတ်လမ်း2008အခြေခံဥပဒေကိုပဲတဖြည်းဖြည်းနဲ့ပြင်ဆင်ပြီးတော့ amendment လုပ်ပြီးတော့ပြည်နယ်နဲ့ပြည်မဗဟိုအစိုးရနဲ့ Federal အစိုးရနဲ့ပြည်နယ်အစိုးရလုပ်ပိုင်ခွင့်ဝဲပြီးတော့အစစ်သွားမယ်ဆိုပြီးတော့ကျွန်တော်တို့ယုံကြည်တယ်လက်ရှိအစိုးရကလည်းအတွင်းကလည်းပြင်ပါဆိုပြီးတော့ဖိတ်ခေါ်တယ်လို့ကျွန်တော်ကြားတယ်မှားတော့မသိလက်နက်ကင်ဖွဲ့စည်းအားလုံးဒီအထဲမှာနေပြီးတော့အတွင်းကလည်းပြင်ကြစုတနည်းအားဖြင့်လွှတ်တော်ကလည်းပြင်ကြစုဒီဥပဒေကိုတစင်ပိတစစ်ပြင်ကြစုပြည်နယ်နဲ့ပြည်မလုတ်ပိုင်ခွင့်တွေကိုဒါ Federal ဆိုတာလုတ်ပိုင်ခွင့်ပါပဲအခုနဒေါက်တာဝန်ကျုံးလည်းပြောတဲ့ Federal ဆိုတာဟောအလုံးလိုက်ခဲလိုက်ဟောမှာသွားရှာမလို့ဥပမာပြည်နယ်မှာလုတ်ပိုင်ခွင့်တွေဥပဒေဒါပြည်နယ်ဒါပြည်မဒါဘိုးစုရအဲ့ဒါပါပဲဟိုတနည်းအားဖြင့်လုတ်ပိုင်ခွင့်တယောက် balance ဟိုဟာညှိတဲ့သဘောပဲဆိုတော့အဲ့လိုခေါ်တဲ့ခါကျတော့ CNF ကဘယ်လိုလုပ်မလဲ
CNF ရီမှန်းချက်တွေ CNF ဒီမိုကရေစီရှိကိုကြပါကူဖန်တီးဒီ Federal ပြည်ထောင်စုတည်ဆောက်ရေးပြီးတာနဲ့အလုပ်ပြီးသွားပြီနိုင်ငံရေးပါတီမဟုတ်အဲ့ဒါကိုကျွန်တော်တို့အပြင်ကလူတွေက CNF မဟုတ်တယ်တော့သိတယ်ဒီမူကိုခင်ဗျားတို့ချမှတ်ထားတဲ့24နှစ်ကင်ထားတဲ့မူကိုတကယ်လို့များအစိုးရကပါတီဖွဲ့ပြီးဝင်มาလို့တောင်းခဲ့တော့ဝင်ကြပါလားအဲ့ဒါမဝင်ရင်လွှတ်တော်မှာဘယ်လိုအခြေခံဥပဒေကိုပြင်ဆင်ရမှာလဲအဲ့ဒါတွေကကျွန်တော်ခေါင်းထဲမှာရှုပ်ဒါကြောင့်အောင်ဆန်းစုကြည် NLD ကလည်းသူတို့မတက်နိုင်တော့အပြင်ကနေလုံးလို့မရဘူးတဲ့ကြောင့်မှတ်ပုံတင်ပြီးတော့အထဲဝင်လိုက်တယ် NLD အထဲဝင်ပြီးတော့အထဲမှာရှိတဲ့အခြေခံဥပဒေကိုတဖြည်းဖြည်းတစ်စင့်တစ်ရက်ပြီးတစ်ရက်တစ်နေ့ပြီးတစ်နေ့10နှစ်ကြာကြမယ်ပြင်မယ်အဲ့ဒီတာဆူပြီးတော့ NLD ကလည်းဝင်နေတယ်အဲ့ဒီနေရာမှာဘယ်လိုအခုတည်းကဆွေးနွေးပွဲရှိသလားရီမန်ချက်တာဘောင်းရှိသလားတကယ်လို့များ CNF က MNF လို့မီဇိုဒေါ်လာကြီးလို့ပါတီဖွဲ့ပြီးတော့ဝင်ခဲ့တော့24နှစ်လုံးခင်ဗျားတို့ဒေါ်လာကြီးလောက်တဲ့ဥစ္စာဘာများအကျိုးရှိတယ်လဲလူ60လောက်အသက်ရှုံးတာရောအတိတ်ပဲရှိမလားဆိုတော့အဲ့ဒီနေရာမှာကျွန်တော်တော်တော်လေးကိုနားမလည်ဘူးဒါကြောင့်ကျွန်တော်မေးခွန်းဒီတင်းစင်ဆိုရကနိုင်ငံရေးပါတီလုတ်ပြီးတော့အထက်ကနေပါလီမန်ကနေဥပဒေပင်ကြားဆိုလို့ဖိတ်ခေါ်ခဲ့တော့ဖိတ်ခေါ်ပြီးလာတော့မသိဘူးခင်ဗျားတို့ဘယ်လိုစကန်တော့မလဲဒါဖြတ်ပြီးတော့ပါတီဝင်မလားမဝင်ဘူးလားဝင်ရင်ရှိရတဲ့တမိုင်းကဘယ်လိုတမိုင်းကြီးရမလဲဒါကျွန်တော်ရဲ့နားမလည်နိုင်တဲ့စစ်တစ်ခုဒုတိယယူတာပဲကျွန်တော်မေးပါတယ်ဘာမှကျွန်တော်ဒီစကားနဲ့ဘယ်သူမှထိခိုက်ရမလို့ CNF ထဲမှာ Supreme Council လောက်ကအင်မတန်မှကျွန်တော်တို့ကြီးနေတယ်ချင်းလူမျိုးမှာလူကြီးတွေကြီးပဲတကယ့်နိုင်ငံကြီးခေါင်းဆောင်မဲ့အနေနဲ့ကနေလူကြီးတွေပါတဲ့ခါမှာအင်မတန်မှကျွန်တော်တို့ CNF အားရှိတော့ကျွန်တော်ခံစားတယ်သို့တော့ CNF member ယူကြပြီလားကျွန်တော်မြင်ခွင့်က Supreme Council ဝင်တဲ့လူကြီးတွေဒီကျွန်တော်တို့လူမျိုးတွေမှာခေါင်းဆောင်တွေ CNF member ဝင်ကြပြီလားမဝင်သေးဘူးလားမဝင်ဘူးဆိုရင်ဒီတိုင်းပဲဆက်ပြီးတော့ Supreme Council ကိုဆက်ပြီးတော့အာဏာတည်မင်းမလားဒါဟာတို့တရားကျွန်တော်မြင်ခွင့်ဖြည့်တဲ့စကားဆိုရင်လည်းဖြည့်ပါမဖြည့်ချင်တဲ့စကားဆိုလည်းမဖြည့်ပါနဲ့အဲ့လိုပဲကျွန်တော်ယူတူမှာဟုတ်ကဲ့ခုနကကျွန်တော်ဒီမှာ slide နဲ့ပြတဲ့အထဲမှာနောက်ဆုံးပိုင်းမှာဒီသမရဦးသိန်းစိန်ရဲ့သိန်းစိန်ဦးဆောင်ပြီးတော့ဖွဲ့ထားတဲ့အထဲမှာသူတို့ထည့်ထားတဲ့အပိုက်တစ်ခုရှိပါတယ်အဲ့ဒီမှာသူတို့ဗာပြောလဲဆိုတော့ပါတီထောင်ပြီးတော့ရွေးကောက်ပွဲဝင်ရေးဆိုတာပါတယ်ဒါပေမဲ့ CNF ကအခုချိန်ထိကျွန်တော်တို့policy ထဲမှာ CNF နေနဲ့မြေပေါ်နိုင်ငံကြီးကိုဝင်ဖို့မဝင်ဘူးဝင်မယ်မဝင်ဘူးဆိုတာကိုလိုအပ်လာလို့ဆွေးနွေးရလိုအပ်တာတဲ့ဆုံးဖြတ်ဖို့လိုရတယ်ဆိုလို့ရှိရင်ပါတီညီလာခံခေါ်ပြီးတော့ပါတီညီလာခံကဆုံးဖြတ်ရမယ်လို့ကျွန်တော်မှဆုံးဖြတ်ချက်ချထားတာရှိတယ်အဲ့တော့ကျွန်တော်တို့ CNF နေနဲ့အခုချိန်ထိတော့မြေပေါ်မှာတွားပြီးတော့နိုင်ငံရေးပါတီဝင်ဖို့တော့အစီအစဉ်မရှိပါဘူးတွန်းအားပေးတဲ့ဟာတွေတော့ရှိတာပေါ့အခုပြည်ထောင်စုဖက်ကလည်းဖြစ်ဖြစ်ပြည်နယ်ကလည်းဖြစ်ဖြစ်ခင်ဗျားတို့လာပါပါတီထောင်မလားဒီမှာခင်ဗျားတို့မလုပ်ရင်ဘယ်သူလုပ်မလဲဆိုတာရှိတယ်ကျွန်တော်ဖက်ကလည်းကျွန်တော်ပါတီထောင်ခြင်းလို့တော်လှန်ရေးလုပ်တာမဟုတ်ဘူးတော်လှန်ရေးလုပ်တာဟိုပေါ့ဒီအချက်၃ချက်ကြောင့်လုပ်ရဲဆိုတာဖြစ်တယ်ဒုတိယကဒီအခြေခံဥပဒေပြုပြင်ရေးဆိုတဲ့ကိစ္စမှာကျွန်တော်တို့အများကြီးကအမြင်နည်းနည်းလွဲမှားနေတဲ့ကိစ္စရှိတယ်အခုကပြည်နယ်အများစုနဲ့ဒီလက်နက်ကင်တော်လှန်ရေးအားစုအများစုနဲ့ပြည်နယ်အဆင့်ဖြစ်ဖြစ်ပြည်ထောင်စုအဆင့်ဖြစ်ဖြစ်သဘောတူညီချက်တွေအများကြီးရရှိထားပြီးပြီဒုတိယအဆင့်မှာပြည်ထောင်စုအဆင့်သွားမယ်ပြီးတာနဲ့တိုင်းရင်းသားပေါင်းစုံတော်လှန်ရေးလုပ်တဲ့လူရောမလုပ်တဲ့လူရောပါဝင်တဲ့တိုင်းရင်းသားပေါင်းစုံအစည်းအဝေးသူတို့ခေါ်မယ်ဒီအစိုးရရဲ့ရည်ရွယ်ချက်က
အဲ့ဒါကျွန်တော်စကားမဟုတ်ဘူးဝန်ကြီးဦးအောင်မင်းတို့ဦးအောင်ဟိုပေါ့ဝင်းထွန်းတို့ပြောတဲ့စကားတိုင်းရင်းသားပေါင်းစုံအစည်းအဝေးညီလာခံမဟုတ်ဘူးဘာလို့ဆိုသူတို့ကညီလာခံခေါ်ခွင့်မရှိဘူးခေါ်ပြီးတော့ဒီတော်လှန်ရေးလုပ်တဲ့လူတွေအားလုံးကဒီအခြေခံဥပဒေထဲမှာဘာပြင်ချင်တယ်လဲဆိုတဲ့ဟာကိုအဲ့ဒါမှဆွေးနွေးမယ်ဆွေးနွေးပြီးတော့ဒီဆွေးနွေးထားတဲ့ဟာကိုလွှတ်တော်ထဲကိုတင်ပြမယ်လွှတ်တော်ထဲကနေအများဆန္ဒအရာကျွန်တော်တို့ပြင်ချင်တဲ့အခြေခံဥပဒေကိုဘယ်လောက်ပြင်နိုင်တယ်လဲမပြင်နိုင်ဘူးလဲဆိုတဲ့အပေါ်မှာပဲဒီငင်းချမ်းရေးဖြစ်စဉ်ကပြီးသွားမလားဆက်သွားမလားဆိုတာပေါ်လာမယ်အဲ့တော့ဒီကြားထဲမှာတစ်ခုရှိတာကတော်လှန်ရေးအဖွဲ့အစည်းထဲမှာလည်းပဲဒီတိုင်းရင်းသားပေါင်းစုံအစည်းအဝေးမတိုင်ခင်မှာနိုင်ငံရေးပါတီထောင်ပြီးတော့ကြားဖြတ်ရွေးကောက်ပွဲဖြစ်ဖြစ်2015ရွေးကောက်ပွဲဖြစ်ဖြစ်ဝင်ချင်တဲ့သူကဝင်ပါစေသူတို့လည်းလွှတ်တော်ထဲကနေလုပ်ပါစေအခုကလွှတ်တော်ပဲဥပဒေကပြင်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဘာဥပဒေကိုဘယ်ပုံမှန်ဘယ်အပိုင်းကိုကျွန်တော်တို့မကြိုက်ဘူးလဲဆိုတဲ့ဟာကိုတော့လွှတ်တော်ပင်ပမှာသူတို့အစိုးရနဲ့ဆွေးနွေးမယ်ဆွေးနွေးပြီးမှအထဲမှာအခြေခံဥပဒေကိုပြင်ဖို့တဖြည်းဖြည်းနဲ့ပြင်ဖို့သူတို့ပြောထားပါတယ်မနေ့ကသူရရွှေမန်းရဲ့ဒီ BBC interview ကိုကြည့်ဦးအောင်မင်းရဲ့ interview ကိုကြည့်ဝန်ကြီးဦးဝင်းထွန်းရဲ့ interview ကိုနားထောင်အားလုံးကသူတို့ဖက်ကတော့တည်ချတယ်ဘယ်တိုင်းသွားမလဲဆိုတာကျွန်တော်ဖက်မှာသာလွှတ်တော်ထဲဝင်ပြီးတော့ပြင်ရမလို့ကျွန်တော်တို့ကိုလွှတ်တော်ထဲခေါ်သွားတော့မလို့အဲ့ဒါမျိုးနည်းနည်းလွဲမှားတဲ့ဟာရှိတယ်ကျွန်တော်တို့လွှတ်တော်ထဲမဝင်ပါဘူးလွှတ်တော်ပြင်ပမှာအစည်းအဝေးထိုင်ပြီးတော့ကျွန်တော်တို့ဒါကိုလွှတ်တော်ထဲပြင်ပေးပါဆိုတဲ့ဟာကိုကျွန်တော်တို့ပြောပါမယ်ဒုတိယချက်က Supreme Council ခေါင်းဆောင်တွေကိစ္စအခုချိန်ထိတော့ဒီ Supreme Council ခေါင်းဆောင်တွေဟိုပါအထက်ကျဥက္ကဋ္ဌလုပ်မဲ့၄ယောက်ထဲကနေတယောက်မှအဖွဲ့ဝင်တော့မဝင်ကြသေးပါဘူးကျွန်တော်တို့မျှော်လင့်တာတော့ဝင်လိမ့်မယ်လို့ကျွန်တော်မျှော်လင့်တယ်ဒါပေမဲ့အခုချိန်ထိတော့မဝင်သေးဘူးတခုရှိတာကျွန်တော်တို့ August လကျရင်ကျွန်တော်တို့ဒီCEC အစည်းအဝေးရှိမယ်အဲ့တော့အခုကဇွန်လဆိုတော့2လအချိန်ရှိသေးတယ်အဲ့ဒီမတိုင်ခင်တော့ဝင်မဲ့လူလည်းရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့အဲ့ဒီကိစ္စတော့သူတို့ရဲ့အဆုံးဖြတ်ချက်ပါအခုချိန်ထိတော့ဝင်တဲ့လူမရှိသေးပါဘူးဟုတ်တခုတော့ရှိတယ်ပူထန်းလင်ကီနဲ့ထန်းလင်ကီSupreme Council ထဲက2ယောက်တော့သူတို့ member ထဲတော့ဝင်သွားပါပြီဒါပေမဲ့အထက်ကျဥက္ကဋ္ဌလုပ်မဲ့4ယောက်တော့အခုချိန်ထိတော့မဝင်ကြသေးပါဘူးကျွန်တော်မနေ့ကသူတို့ဝင်လို့ဒီနေ့ကျွန်တော်မတိလိုက်ဘူးတော့တမျိုးပေါ့လေမဟုတ်ဘူးလားကျေးဇူးတင်ပါတယ်nãy para tiếng đàn em pani tê còn lại nó song asihat tak mi kadam si jom nong pani hal nak chan tam bon than ri lai kha uni brati lo bon thari koဆိုတော့ကျွန်တော်မေးချင်တာတခုကတော့ကိုယ်ဆက်လက်မေးတာကိုပြန်မေးချင်တယ်ဘာလို့ဆိုတော့ကျွန်တော်မေးတာနဲ့ဖြေတာနည်းနည်းပါးပါးလွဲတယ်လို့လားကျွန်တော်ကြားမှားတာလားလို့ဒါနဲ့ပြန်ပြီးမေးချင်တယ်ဘာလို့ဆိုတော့ကျွန်တော်ကတော့ယုံကြည်မရှိလို့မေးတာပါပြည်လုံးကြီးလာခံကိစ္စနဲ့ပတ်သက်ပြီးတခုကျွန်တော်သိနိုင်တဲ့လောက်ကတော့ဦးချုပ်နေဝင်းတို့ဦးချုပ်အောင်ဆန်းတို့တည်ပြီးတဲ့အခါမှာဦးလူကတာဝန်ယူတယ်အနှစ်30သွားပြီးမှအဲ့ဒီကိစ္စပေါ်လာတယ်ပေါ်လာတဲ့ခါကျမှဆိုရကအာဏာသိမ်းလိုက်တယ်ဦးနေဝင်းကအာဏာသိမ်းလိုက်တယ်ဒါတမျိုးဆိုတော့ဦးချုပ်အောင်ဆန်းတို့ဒီလောက်အယူအလောက်ကျူးစားတဲ့လူတွေကိုဗမာလူကတော့တတ်တာပဲကျွန်တော်အဲ့ဒီကပြန်စဉ်းစားတဲ့ခါကျတော့အဲ့ဒီဆွေးနွေးပွဲကိုဆက်လက်ပြီးဆွေးနွေးနေမယ်ဆိုလို့ရှိရင်ပမာပြည်ထဲကဆွေးနွေးနေမယ်ဆိုတာအယုံကြည်ကျွန်တော်အနေနဲ့မရှိလို့ရတာမေးတာပါအဲ့ဒါပြန်ဖြေလိုက်ပါနိုင်ငံခြားမှာကောင်းလို့ကချင်ပြည်နယ်လိုနိုင်ငံခြားမှာလုံးလို့ကျွန်တော်တို့ချင်းလူမျိုးလုံးနိုင်တယ်ဆိုတာလည်းမေးတာမဟုတ်ပါဘူးလုံချုံရဲ့အနေနဲ့အဲ့ဒါမျိုးအစီအစဉ်ရှိလားလို့အဲ့ဒါပြန်မေးချင်တယ်တခုပြီးတော့လက်မှရေးထုတ်တယ်ဆိုတာပြည်လုံးကြီးလာခန့်လက်မှရေးထုတ်တာခုပေမှာရှိတယ်ကျွန်တော်တို့မသိလိုက်တော့ဘူး
အဲ့ဒီအခြေခံပြီးတောင်းရင်လည်းဘယ်မှာလဲရမှာမဟုတ်ဘူးလို့ကျွန်တော်ထင်တယ်အခုဆရာဗန်လမန်ဒီလမေးတာနဲ့တူလာတော့မတည်ဘူးဒါအဲ့ဒီထက်မှကျွန်တော်ထပ်ပြီးမေးချင်တာတော့တစ်ဆက်တည်းဖြစ်နေတယ်အဲ့ဒီစာချုပ်ချုပ်မယ်ဆိုရင်အဲ့ဒီစာချုပ်ဟာတခြားနိုင်ငံတွေတစ်ခုခုကလက်မှတ်အသက်တွေထုတ်ထားတဲ့လက်မှတ်ရေးထိုးဖို့အတော်မျိုးပေါ့ဒါမှမဟုတ်ရင်UN ရုံးကနေအတွင်းရေးမှုကလက်မှတ်ရေးထိုးတာမျိုးအဲ့ဒါမျိုးလည်းအစီအစဉ်ရှိလားဆိုတော့ကျွန်တော်ပြန်ပြီးစဉ်းစားတယ်အဲ့ဒါတစ်ဆက်တည်းပဲဖြစ်နေတယ်အဲ့ဒါကိုသိချင်လို့ထားရမိတာပြတော့ကျေးဇူးတင်ပါတယ်ဟိုတရားဟိုမေးတာတော်လေးကောင်းပါတယ်ဟိုတထောင်ကျင်းတဲ့ဆက်လက်ပြီးဖြေပါလိမ့်မယ်နိုင်ငံရေးဆွေးနွေးပွဲပဲဖြစ်ဖြစ်ကျွန်တော်တို့တွေးဆုံဆွေးနွေးပွဲပဲဖြစ်ဖြစ်လို့တဲ့ခါကျွန်တော်တို့ဖက်မှာအများအားစဉ်းစားရမှာသူတို့ဖက်မှာလည်းစဉ်းစားရမယ်ကျွန်တော်တို့ဖက်မှာလည်းစဉ်းစားရမယ်ကျွန်တော်တို့ဖက်မှာစဉ်းစားရမယ်ကျွန်တော်တို့ဖက်မှာအဲ့ဒီဆွေးနွေးပွဲကြောင့်ဘာအကျိုးအမြတ်ရနိုင်လဲဆိုတာအများအားပထမစဉ်းစားရမယ်သူတို့လည်းအဲ့ဒါစဉ်းစားရတယ်ကျွန်တော်တို့ဟိုအဝေးယူရမှာပဲဖြစ်ဖြစ်အိုက်ဇောမှာပဲဖြစ်ဖြစ်ဆွေးနွေးမယ်ဆိုရင်အခုလိုပြည်သူတရားနဲ့ထုတ်ခံမှုရမှာမဟုတ်ဘူးကျွန်တော်တို့အခုလိုပြည်တွင်းမှာဆွေးနွေးလို့ဟာခါမှာဆွေးနွေးတဲ့ခါဘာဒီပထမရတယ်ဟာခါပြည်သူတွေချင်းပင်နေပြည်သူတွေဖလမ်ပြည်သူတွေမတူပြည်ပြည်သူတွေသူတို့နဲ့ကောင်းမွန်တည်ခွင့်ရတယ်ပြီးမှသူတို့ဘာရှိဖြစ်တယ်ဘယ်လိုနေလဲသူတို့သဘောထားကောင်းမွန်ကြည့်တယ်အဲ့ဒါနိုင်ငံကြီးအရာဆိုရင်ကျွန်တော်တို့အဲ့အချက်15ချက်လား9ချက်တာတဲ့ကျွန်တော်တို့အမြတ်တာအဲ့ဒီပြည်သူတွေကချင်းပြည်သူတွေကဘာလို့ထိချင်းပြည်ရှင်တဲ့ကိုတော်လာရေးကိုထောက်ခံတယ်ဆိုတာကိုအခုကျွန်တော်တို့ဆွေးနွေးပွဲသွားတော့ပြည်သူရဲ့ထုတ်ရှားမှုပြည်သူတွေရဲ့အော်ဒါနဲ့ကျွန်တော်တိတ်တိတ်ထိုးထွားပြနိုင်တယ်ပြီးမှကျွန်တော်တို့ဝါဒကိုဖြန့်ချီခွင့်အခွင့်ကောင်းရှိတယ်အဲဒါကြောင့်နိုင်ငံခြားတန်းပြည်မှာကျွန်တော်တို့လက်မှထူပြီးဆွေးနွေးတာတို့ရန်ကုန်တို့မန္တလေးတို့မေမြို့တို့မှာဆွေးနွေးတာတဲ့ကျွန်တော်တို့ချင်းပြည်မင်းတပ်ပဲဖြစ်ဖြစ်ဖလမ်ပဲဖြစ်ဖြစ်ဟာခါပဲဖြစ်ဖြစ်အဲ့ဒါဆွေးနွေးတာကျွန်တော်နိုင်ငံရဲ့အများအကျိုးရှိပါတယ်ပြီးမှကျွန်တော်တို့အမေရိကန်ပြည်သူတွေကဟာခါမှာလည်းကျွန်တော်တို့မေးခွင့်တွေများရှိတယ်မေးခွင့်တွေကလည်းအမျိုးမျိုးအကြံပေးတာလည်းမျိုးမျိုးတချို့လူတွေကအခုလောလောဆယ်ချင်းပြည်မှာလက်လုံးနေတဲ့နိုင်ငံရေးပါတီကကျွန်တော်တို့ချင်းပြည်သူကိုဥဆောင်နိုင်လို့တဲ့အရေးချင်းမရှိဘူးအဲဒါကြောင့် CNF လာဝင်ပြီးနိုင်ငံရေးပါတီမှာကျွန်တော်တို့ကလာဥဆောင်ပါဆိုတော့အကြံပေးတဲ့လူတွေရှိတယ်။မတချို့လူတွေကကျွန်တော်တို့ကိုပုတ်ခါပြီးခင်ဗျားတို့နို့လွန်းတယ်သူများကအဆိုးပြလွန်းတယ်အဲ့ဒီဥစ္စာဆွေးနွေးတဲ့အခါအစိုးရကအဆိုးပြလွန်းတယ်အဲ့ဒါမျိုးအာတန်တွေအမျိုးမျိုးထွက်လာတယ်အဲ့ဒါအကြမ်းထဲမှာလေဘာပဲဖြစ်ဖြစ်ကျွန်တော်တို့အများအားစဉ်းစားရမှာဟိုတချို့လူတွေကပဲချီလို့လေဆိုရင်ကျွန်တော်တို့ကိုရှင်းတဲ့ကိုအရန်ထောက်ခံတဲ့လူတော်မှပထမဆွေးနွေးပွဲပြီးတာနဲ့လုံးဝထောက်ခံမှုရုပ်သွားတယ်အဲ့ဒါလုံးဝမှားပါတယ်ဘာလို့ဆိုတော့ရန်သူကိုကျွန်တော်တို့တိုက်နေတဲ့အစိုးရကိုတထိုင်ထဲမှာထိုင်ပြီးမရေးဘူးဆိုရင်ကျွန်တော်တို့နိုင်ငံချင်းလို့တော့ဘာမှအတိတ်ပဲမရှိဘူးကျွန်တော်တို့နှုတ်ဆိုးတဲ့နိုင်ငံရဆွေးနွေးပွဲနေပြီးရမှာကျွန်တော်တို့လူချင်းတော့ကောက်မတော်ရမယ်ရှစ်မေပြမှာလူကရင်တိုက်ရမယ်စပွဲပုံမှာလူကရင်တိုက်ရမယ်သူတို့ကအရင်တော့စပွဲပုံမှာစင်ခေါ်ဖို့ဆွေးနွေးဖို့တစ်ခါမှဖိတ်ခေါ်တာမရှိဘူးအခုဒီတစ်ခါဖိတ်ခေါ်နေတဲ့အချိန်မှာကျွန်တော်တို့အတွက်အခွင့်ကောင်းဆုံးအချိန်ဖြစ်တယ်အဲ့မှာကျွန်တော်တို့ကောင်းဆွေးနွေးရမယ်အဲ့ဒါကျွန်တော်တို့လုံးမသာကျွန်တော်တို့လူချင်းနဲ့ပန်းတိုင်ကိုရပါလိမ့်မယ်ပြီးမှကျွန်တော်တို့အားလုံးကျွန်တော်တို့ခင်ဗျားတို့ကျွန်တော်တို့အားလုံးပြင်ဆင်ထားရမှာကျွန်တော်တို့ပြည်သူတွေကဒီမိုကရေစီဖက်ဒရယ်ရှင်အရာလူချင်းပါတယ်ဒါပေမဲ့သူတို့မှသူတို့အဲ့ဒီလမ်းပန်းတိုင်ကိုနှုတ်ဆုံးသွားနိုင်မဲ့အရေးချင်းမရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့အရာနေပါတယ်သူတို့အရေးချင်းခင်ဗျားတို့ကျွန်တော်တို့အားလုံးပြင်ဆင်ပြီးမမပြပြန်ဖို့ပြန်တဲ့ခါအလကားမြန်မဲ့နဲ့အကျိုးရှိရှိနဲ့ပြန်ဖို့အခုကတည်းကအင်အားမွေးထားရအောင်အဲ့ဒါကျွန်တော်တို့အတိကအလူချင်းဆုံးအရာတစ်ခုပဲဖြစ်ပါတယ်ပြီးမှအဲ့ဒီပြည်ထောင်စုပြင်လုံစာညီလာခံပြင်လုံစေတဲ့ဆိုတာကျွန်တော်တို့ပမာဒီနဲ့ကျွန်တော်တို့ပထမဆုံးအတူတကွနိုင်ငံတစ်ခုမှနေတာအဲ့ဒီပြင်လုံစာချုပ်ကြောင့်အတူတကွနေတယ်ပြင်လုံစာချုပ်မှာကျွန်တော်တို့ချင်းခေါင်းဆောင်တွေကပါတီတောင်းခဲ့တယ်သူတို့မှဒီမိုကရေစီဆိုတာမသိဘူးသူတို့မှ federalism ဆိုတာမသိဘူးဒါပေမဲ့သူတို့တောင်းဆိုတဲ့ idea တွေကဒီမိုကရေစီနဲ့ federal အဲ့ဒါပေးမယ်ဆိုရင်ကျွန်တော်တို့အတူတကွနေမယ်ဒီလေးမှထုတ်ခဲ့တာအဲ့ဒါကျွန်တော်တို့ဖိုးဖွားတွေတောင်းခဲ့ပြီးသားကိုကျွန်တော်တို့အခုဆက်လက်ပြီးတောင်းဆိုရခြင်းဖြစ်တယ်ဆက်လက်ပြီးတိုက်ပွဲဝင်ရခြင်းဖြစ်တယ်အဲ့ဒါကိုပဲကျွန်တော်တို့ဆူလူရခြင်းဖြစ်ပါတယ်
လိုအပ်တာစဉ်ဒေါက်တာဝန်ကြီးနဲ့ဆက်လက်ပြီးရှင်းပြတော့ပါလိမ့်မယ်အားလုံးရှင်းပါလိမ့်မယ်ကျန်တယ် online ကနေမိခွန်းတစ်ခုဝင်လာလို့ကျွန်တော်တို့ re border မှာ trade CNF က gate ဖွင့်ပြီးတော့ gate ဖွင့်ပြီးလို့သတင်းကြတယ်အဲ့ဒါဟုတ်သလားဘာလို့အဲ့ဒီ gate ကိုဖွင့်တာလဲဆိုတဲ့ဟာမေးတယ်ဟုတ်ပါတယ်ကျွန်တော်တို့အဲ့ဒါစီးပွားရေးရုံးမှာပထမသဘောတူညီချက်ဖြစ်ဖြစ်ဒုတိယသဘောတူညီချက်ဖြစ်ဖြစ်ကျွန်တော်တို့လုံးကဒီစီးပွားရေးရုံးတွေကိုတော့ချင်းပြည်နယ်မကလို့ဗမာပြည်ထဲမှာလည်းခင်ဗျားတို့အတွက်လိုအပ်တယ်ဆိုတဲ့နေရာမှာဖွင့်ပါဆိုပြီးတော့ခွင့်ပြုထားတာဖြစ်တယ်အဲ့တော့ပထမအနေနဲ့ကျွန်တော်တို့ REIT မှာကျွန်တော်တို့ခုစီးပွားရေးရုံးကိုမနေ့ဟုတ်တယ်သူတို့ဘက်ကမနေ့ကဒီနေ့ကပဲသူတို့ဖွင့်ထားတယ်အစိုးရချင်းပြည်နယ်အစိုးရဘက်ကလူကြီးတွေလည်းပါတယ်နောက်ပြီးကျွန်တော်တို့ဘက်ကလူကြီးတွေလည်းတက်ပါတယ်အဲ့ဒါစီးပွားရေးရုံးတော့ဖွင့်ပြီးပါပြီဆိုတာကျွန်တော်ဒီကနေနည်းနည်းပြောချင်တယ်နောက်ပြီးတော့ခုနကပုတိယမှုံပြောတဲ့အထဲမှာစာချုပ်စာတမ်းဖြစ်ဖြစ်သဘောတူညီချက်ဖြစ်ဖြစ် UN ဖြစ်ဖြစ်EU ဖြစ်ဖြစ်အမေရိကဖြစ်ဖြစ်ဘယ်အဖွဲ့အစည်းဖြစ်ဖြစ်အဲ့ဓာတွေပါလို့ဒီစာချုပ်ကအမြဲတမ်းပုံတွေဟိုပါပေါ့မပြတ်ဘူးဆိုတဲ့ဟာမရှိပါဘူးမဟုတ်ပါဘူး UN လက်မှတ်ထိုးပြီးတော့ပြတ်တဲ့စာချုပ်တွေကဘာမှဟိုပါပေါ့ဖြဲလို့မကုန်ပါဘူးနော်ဟိုအမေရိကလည်းဝင်ပါပြီးတော့စာချုပ်ချုပ်တယ်ပြစ်တာပါပဲအဲ့ဒီချုပ်တဲ့လူ2ယောက်ကမလိုက်နာတွေ့တော့အဲ့ဒီစာချုပ်ဘာမှမဟုတ်ဘူးအဓိကကျွန်တော်တို့စာချုပ်ချုပ်တယ်သဘောတူညီချက်ရတယ်ဆိုတာကိုယ့်ဟာကိုယ်ယုံကြည်စိတ်ချမှုရှိဖို့လိုတယ်ကျွန်တော်တို့ဒီပြည်ထောင်စုအစိုးရဖြစ်ဖြစ်ပြည်နယ်အစိုးရဖြစ်ဖြစ်ပြောတဲ့အချိန်မှာကျွန်တော်တို့မှာကြောက်စိတ်လည်းမရှိပါဘူးစာချုပ်ချုပ်လို့ဒီစာချုပ်ကကဘာတီတွေးဖြစ်သွားမယ်ဆိုတာလည်းကဘာမှမရှိပါဘူးလင်းနဲ့မရဖျားသခင်ရှိမှပါစတာတွေဆူတောင်းပေးပြီးတော့မလေးဟိုပွဲကြီးပွဲကောင်းလုပ်ပြီးတော့ဟိုဗာလဲနောက်တွေအကောင်90တရားတတ်ပြီးတော့လောက်ကြတာပဲနောက်ကြတော့မိမဖောက်ပြန်လို့ပြက်သွားတာလားယောက်ျားဖောက်ပြန်လို့ပြက်သွားတာလားပြက်တာပါပဲအဲ့တော့ဒီစာချုပ်ချုပ်တယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ပုံသေးအနေနဲ့ထွက်မှထားဖို့လိုတယ်ဖျားသခင်ကြားခံလုပ်တဲ့လူတွေတော့မှပြက်ကြတယ်ဆိုတော့လူတွေကတော့ UN မပြောနဲ့ဘယ်သူပဲလာဖျားသခင်ရှိမှတော့ပြက်တဲ့ဟာပြက်တာပါပဲအဲ့တော့ကျွန်တော်တို့အနေနဲ့ဒီအခုနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာချင်းလူမျိုးတွေအားလုံးကျွန်တော်တို့အားလုံးအကောင်းဆုံးကိုကျွန်တော်တို့မျှော်လင့်ပြီးတော့လုပ်နေတယ်ဒါပေမဲ့တစ်ဖက်ထဲမှာလည်းပဲကျွန်တော်တို့ကအဆိုးဆုံးအနေအထားကိုပြင်ဆင်ပြီးတော့ကျွန်တော်တို့လုပ်နေတာဖြစ်တယ်အဲ့ဒါကိုလည်းပြင်ဆင်ဖို့လိုတယ်လို့အကောင်းဆုံးအတွက်လည်းကျွန်တော်တို့ကလုပ်ဖို့လိုတယ်ပထမအချိန်ဟာခါဟိုကျွန်တော်တို့သွားတော့က risk can ကျွန်တော်တို့ကြော်တာနဲ့ဘာတွေ့လဲဟိုဘက်မှာသူတို့ဘက်ကဟိုလုံချုံရေးယူလာပြီးတဲ့ပြည်သူရဲတွေ10ယောက်လောက်လား9ယောက်လောက်လား AK47 နဲ့စောင့်နေကြတယ်အဲ့ချိန်မှာဟေးညီလေးလာခဲ့ဆိုပြီးတော့ထုတ်ဆိုကျွန်တော်တို့ဖမ်းလို့ရတယ်ကျွန်တော်ဘာလို့သွားလဲအသက်ရှင်ပြီးတော့သွားတာဘာလို့လဲငင်းချင်းရေးလို့ချင်တော့သူတို့နဲ့စကားပြောချင်တော့သူတို့နဲ့တနတ်နဲ့မပြစ်ဘဲနဲ့စပွဲပေါ်မှာထိုင်ပြီးတော့ကျွန်တော်တို့ဒါလို့ချင်တာခမရတို့ဒါမလုပ်ဘူးခမရတို့ဒါလုပ်ပါကျွန်တော်တို့ဒါလုပ်မယ်ပြောချင်လို့ကျွန်တော်တို့သွားတာဖြစ်တယ်ဒီတစ်ခေါက်လဲသွားတယ်နောက်တစ်ခါလဲနေပြီးတော့လဲသွားအောင်မယ်သူတို့ဖက်ကကောက်ချစ်သလားမကောက်ချစ်ဘူးလားဆိုတော့နောက်အချိန်ကပြောလိုက်မယ်ကျွန်တော်ဖက်ကရိုးသားသလားမရိုးသားဘူးလို့ဆိုတာနောက်အချိန်ကပြောမယ်အဲ့တော့ကျွန်တော်တို့အနေနဲ့ချင်းအမျိုးသားတွေအားလုံးအနေနဲ့အကောင်းဆုံးကိုကျွန်တော်တို့မျှော်လင့်ကြစို့ CNF ရဲ့ရည်ရွယ်ချက်၃ချက်ရတဲ့အထိကျွန်တော်တို့ဆက်လုပ်ကြစို့တစ်ချိန်တည်းမှာပဲကျွန်တော်တို့အဆိုးဆုံးဖြစ်ခဲ့တော့ဒီစာချုပ်စာတမ်းတွေအကုန်ပြတ်ခဲ့တော့ဒီအစိုးရကြီးတစ်ခုခုဖြစ်ပြီးတော့တခြားအစိုးရတွေတက်လာခဲ့တော့ငင်းချမ်းမလို့ရှင်တဲ့အစိုးရတွေတက်လာခဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတဲ့ဟာလဲငင်းချမ်းရေးအတွက်စပွဲပေါ်မှာဆွေးနွေးရင်းနဲ့ကျွန်တော်တို့အပြင်ဆင်ဖို့လိုတယ်ဆိုတဲ့ဟာကိုကျွန်တော်ပြောကြလိုပါတယ်ကျေးဇူးတင်ပါတယ်